ဆိုတော့အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒီ 𝗟𝗴𝗴𝗂 series ကို installer လုပ်ပေးတော့မှာပေါ့နော်ဆိုတော့𝗟𝗴𝗴𝗂ကိုကျွန်တော်တို့က code စရေးရမယ်ဆိုရင် compiler လိုရဗျ𝗟𝗴𝗴𝗂က JavaScript တို့ Python တို့လိုမဟုတ်တဲ့အတွက် compiling language လို့လည်းခေါ်ပါတယ်အဲဒါကြောင့်သူ့ကိုကြားကန် machine code ကိုပို့ပြီး compiler လုပ်ပါတယ်compiler တွေကတော့တော်တော်များရှိပါတယ် 𝗟𝗴𝗴𝗂 လို့ရှိမယ်ပြီးရင်ကျွန်တော်အခုထားပါတော့အဲ့ဒါတွေကျွန်တော်အခုပြောပြသုံးသွားမယ့် compiler main GW GCC sorry GCC တော့ဖယ်ပေးတာမယ် GCC or main GW GCC ဆိုပြီးတော့တစ်ချက်ရှာလိုက်ပါတော့တော့ keyboard ကနည်းနည်း error တက်နေလို့ပါဒီ main GW W64 ဆိုတဲ့ link ကနေလည်းတွား down လို့ရတယ်ဒါမှမဟုတ်ဒီ link ပေါ့နော်ဒါ source for ဆိုတဲ့ link ကနေပြီးတော့ကျွန်တော်တွား down လို့ရတယ်ဒီ link ပေါ့နော်ဒီ main GW minimalist GNU for Windows downloads ပေါ့အဲ့ဒါကို down ပြီးတော့ install တင်ပေးပြီးရင်install တင်လိုက်ရင်ကျွန်တော်တို့ compiler ရပြီပေါ့နော်ကျွန်တော်တို့ compiler down ပြီးရတော့မပြတော့ဘူးဆိုတော့𝗟𝗴𝗴𝗂ကိုကျွန်တော်တို့ကစာရေးတော့မယ်ဆိုရင်သက်ဆိုင်ရာ𝗟𝗴𝗴𝗂မဟုတ်နော် code စာရေးတော့မယ်ဆိုရင်သက်ဆိုင်ရာ IDs တွေရှိတယ်သူတို့မှာပြီး text editor တွေရှိရပေါ့နော်ဒီ video ထဲမှာကျွန်တော်သုံးသွားမှာတော့ VS Code ရယ် Helix ရယ်ပေါ့နော်သုံးသွားမယ်အဲ့နှစ်ခုတွေမဟုတ်အများကြီးသုံးလို့ရတယ်ဟုတ် Visual Visual Studio ဆိုရတဲ့တခုရှိမယ်အဲ့ဒါကတော့VS Code Microsoft ကပဲထုတ်လာတာဒါပေမဲ့ Visual Studio ကတော့နည်းနည်းလေး midway ဖြစ်တယ်လို့ခံစားရတယ် lightweight မဖြစ်ဘူး VS Code က lightweight မဖြစ်ဘူးเนาะပြီးကျွန်တော်ဒီ sublime text ဆိုရတဲ့တခုသုံးလို့ရမယ်ကျွန်တော်တော့မသုံးဘူးပါဘူးကိုကအဲ့ဒါနဲ့အသားကြိုက်ဆိုလဲအဲ့ဒါပဲသုံးပါเนาะsublime text ကိုသုံးလို့ရမယ်ပြီးရင်သူ့ရဲ့ကိုယ်ပိုင် ID ဖြစ်တဲ့ 𝗟𝗴𝗴𝗂 ပေါ့เนาะ 𝗟𝗴𝗴𝗂 ရဲ့ထိုးထားတဲ့ 𝗟𝗴𝗴𝗂 ကိုလည်းသုံးလို့ရတယ်အဲ့ဒါတော့ paid version community version ကတော့မရှိသေးဘူးသူ့ပေမဲ့ကိုကဒီနိုင်ငံခြား university တခုခုကကျောင်းသားဆိုရင်တော့ဒီ student starter pack နဲ့ free သုံးလို့ရတယ်ပြီးတော့ဒီ 𝗟𝗴𝗴𝗂ဆိုတာတခုရှိတယ်အဲ့ဒါကတော့အပြာရောင်နဲ့အနီရောင်ရှိတယ်အဲ့ဒါ free version သုံးလို့ရတယ်ပြီးရင် code block ဆိုတာတခုရှိသေးတယ်ဒီနောက်က3ခုကတော့သူ့ရဲ့ကိုယ်ပိုင် IDs တွေပေါ့နော်IDs ကိုမှ 𝗟𝗴𝗴𝗂 ဒီ 𝗟𝗴𝗴𝗂 နဲ့ code block က𝗟𝗴𝗴𝗂 လောက်တော့ID မဆန်ဘူးဒါပေမဲ့သူတို့က lightweight ဖြစ်ပါတယ်အဲဒါကိုသုံးချင်တာတော့ကျွန်တော်ကတော့ဒီ VS Code နဲ့ Helix ကိုသုံးပြီးတော့ဒီ video ထဲမှာ code တွေရေးပြသွားမယ်ဆိုတော့ကျွန်တော်တို့တခုတည်ထားမှာ language တခုကိုလေ့လာပြီဆိုရင်ကိုယ့်ရဲ့ interest ပေါ်မူတည်ပြီးတော့လေ့လာရတယ်လို့ဒီ language ကဘာအတွက်လဲဆိုတာကိုလေကျွန်တော်သိဖို့လိုတယ်ဆိုတော့ 𝗟𝗴𝗴𝗂 ကဘာအတွက်လဲများသောအားဖြင့်အခုနောက်ပိုင်းသုံးတာကတော့ game development တွေမှာသုံးတယ်ပြီးတော့ဒီlow level system တွေမှာသုံးတယ်ပြီးတော့ဒီ real time software တွေမှာသုံးတယ်ပေါ့နော် real time software ဆိုတော့ဒီကျွန်တော်တို့အချိန်နဲ့တပြေးညီလုပ်ဆောင်နေတဲ့ software တွေပေါ့ပြီးတော့ဒီ performance ကိုပြောမလဲ require လုပ်တဲ့ software တွေမှာလည်းသုံးတယ် performance လိုတဲ့ software တွေမှာ 𝗟𝗴𝗴𝗂 ကိုသုံးတယ်ပေါ့နော်ပြီးတော့ဘယ်လိုအားလဲဆိုကျွန်တော်ဒီ graphic software တွေAdobe ရဲ့ထုတ်ထားတဲ့ဟာတွေပဲဥပမာကြည့်ဒီ Adobe Photoshop တို့ Adobe After Effects တို့ဆိုရင် graphic လိုအပ်တယ်အဲ့အတွက်ကြောင့်𝗟𝗴𝗴𝗂 ကိုသူတို့ကသုံးထားတယ်ပြီးတော့ဒီ operation system တွေမှာလည်း𝗟𝗴𝗴𝗂 ကိုအများဆုံးအသုံးပြုထားတယ်ဒီကျွန်တော်အခုလက်ရှိသုံးနေတဲ့ Windows တို့ Linux တို့ပေါ့နော်ပြီးတော့ဒီ IDs တွေမှာဟိုတခုရှိသေးတယ်ဗျ 𝗟𝗴𝗴𝗂 Eclipse ဆိုတာတခုရှိသေးတယ်အဲ့ဒါလေးလည်းမဆိုးပါဘူးဒီ IDs နဲ့ text editor ကတော့ကိုကြိုက်တာတော့ okay ဆိုတော့ကျွန်တော် VS Code နဲ့အရင်ဆုံးရေးပြမယ်ဒါကတော့ intro သဘောမျိုးပါပဲVS Code မှာဆိုရင်ကျွန်တော်ဒီမှာ folder တခုဆောက်ထားတယ်ပြီးတော့ဒီမှာsorry ဒါဖြတ်လိုက်မယ် file တခုကိုကျွန်တော်ဆောက်လိုက်မယ်file တခုဆောက်ပြီးတော့ကျွန်တော်တို့ဒီနာမည်ကတော့ file နာမည်ကတော့ကြိုက်တာပေးလို့ရတယ်ကျွန်တော်တို့ main လို့ပေးလိုက်မယ်ပြီးတော့ဒီနောက်မှာname tag ကတော့ CPP ဆိုပြီးပေးရတယ်ဒါ 𝗟𝗴𝗴𝗂 ရဲ့အတူကောက်ပေါ့နော်ဆိုတော့ CPP ပေးရတယ်ဒီမှာကျွန်တော် print line တခုထုတ်ပြပါမယ်hello C++ ထုတ်လိုက်မယ်ကျွန်တော်ဒီ code ကို run လိုက်မယ် hello CPP လို့ထွက်လာတယ်ဆိုတော့ VS Code နဲ့အသုံးပြုမဲ့လူတွေကတော့ဒီ extension ထဲမှာပေါ့နော် code runner ဆိုတဲ့ extension တခုကို down ပေးဖို့လိုလိမ့်မယ်ဒီ terminal မှာ code တွေ run ဖို့အတွက်ဒီ extension ပေါ့နော် .run ဆိုပြီးပုံလေးနဲ့ code runner ဆိုတဲ့ဟာလေးကိုတော့ down ပေးရမယ်ဗျ
channel text editor သုံးတဲ့လူတွေအတွက်ကတော့မလိုဘူး ID သုံးတဲ့လူတွေအတွက်လည်းမလိုဘူးပေါ့နော်ဆိုတော့ဒီ video တွေကတော့ဒီလောက်ပါပဲဒီထဲမှာကျွန်တော် extension တောင်းတာရယ်သက်ဆိုင်ရာ ID စီရယ်ဒီ C++ ကိုဘယ်လိုနေရာမှာအသုံးပြုရလဲဆိုတော့ပြပြပေးသွားတာပဲဖြစ်ပါတယ်